ဒီနေ့ကတော့တချို့ကျွန်တော်ပြောကြတာဗျာဖုန်းတွေကလည်းလေးပြီးတော့ဗျာပြည့်ရတာအဆင်မပြေဘူးလို့ကျွန်တော်ပြောနေတော့အခုကျွန်တော်ပြမယ် 90 fps လေးရမယ်ဖုန်းလည်းပေါ့ရမယ်ဗျာအရန်ကိုလမ်းတယ်အခုကျွန်တော်ပြမယ်နော်အရှင်ဆုံးကျွန်တော်အခု PUBG တဲကိုကျွန်တော်ဝင်လိုက်မယ်ခဏလေးဗျာလိုင်းကျနေတယ် Okay PUBG တဲကိုရောက်ပြီဆိုရင်အခုဒီမှာစစ်တင်တဲကိုကျွန်တော်ဝင်ပြီးတော့ graphic ကိုကျွန်တော်ယူလိုက်မယ်ကျွန်တော်ကအခုဒီမှာ smooth နဲ့ extreme နဲ့ရတယ်ဗျာ Okay နော်ကြည့်ထားနော်ကျွန်တော်အခုဒီမှာ smooth နဲ့ extreme ကျွန်တော်ရတယ်โอเคจังเนี่ยได้แล้วไลน์อ่านชื่อเนี่ยกูยินไปจักบ่าวเนาะอสงที่แล้วจิไปจักบ่าวพี่อ่ะพี่ๆဆိုလို့ရှင်အခုကျွန်တော်အပြင်ထွက်လိုက်မယ်အပြင်ထွက်ပြီးတော့ browser တစ်ခုကိုကျွန်တော်အခုဝင်လိုက်မယ်ဗျာဟုတ်ပြီလား browser တစ်ခုကိုကျွန်တော်အခုဝင်လိုက်မယ် edit the browser မှာဒီအပေါ်မှာဗျာခဏလေးကျွန်တော်ဒါအပြင်ထွက်လိုက်မယ်โอเคဒီအပေါ်မှာ jm ပြီးလို့ရှင် toos โอเค toos ပြီးလို့ရှင်เนาะဒီ beta download ဆိုပြီးတော့ကျွန်တော်နှိပ်လိုက်ဒီရောက်ပြီဆိုရင်အောက်လေးနည်းနည်းလေးဆွချလိုက်အခုဒီမှာတက်လာပြဒီဟာလေးဒါလေးကိုနှိပ်ပြလိုက်โอเคဒီရောက်ပြီဆိုရင်လည်းအောက်လေးနည်းနည်းကိုပြန်ပြီးတော့ဆွချလိုက်เนาะပြီးတော့ပြီဆိုရင်ဒီမှာ download ရဲ့အောက်ရနေရာလေးတွေ့လားဒီ download မဟုတ်ဘူးเนาะဒီ download ရဲ့ဒီအောက်ရနေရာလေးကိုနှိပ်ပြီးတော့ဒီမှာ5 second ဆောက်ပြလိုက်ဒီမှာအခု5 second ကျွန်တော်ဆောက်လိုက်မယ်5 second ပြည့်သွားပြီဆိုရင်ဒီမှာအခု download ပေါ်လာတယ်ဗျာအဲ့ဒါလို့နှိပ်ပြလိုက်เนาะပြီးပြီဆိုရင်တော့ကို download လိုက်ပေါ့ဒီကျွန်တော်ကျွန်တော်ထောက်လိုက်မယ်เนาะဒေါမီသွားပြီဆိုရင်ဒီဒေါနာလေးကိုကျွန်တော်အခုကြော်လိုက်မယ်အချိန်တအားကြာသွားမှဆိုလို့โอเคဒေါနာလေးအခုကျွန်တော်ကြော်လိုက်ပြီကျွန်တော်အခုဒီဒေါနာရဲ့အရာကိုကျွန်တော်အခုဖွင့်လိုက်မယ်ဒီမှာအမှန်လေးချစ်ပြီးတော့ဒီမှာဒီအဝိုင်အောင်လေးကျွန်တော်နှိပ်လိုက်မယ်ဒီအဝိုင်အောင်လေးကိုနှိပ်ပြီးသွားပြီဆိုရင် तू ကဒီမှာသူ့ရဲ့ဒီဟာလေးကို तू ဖွင့်ခိုင်းမယ်โอเคဒီဟာလေးเนาะဒါလေးကိုဖွင့်ပေးလိုက်မယ်ပြီးသွားပြီဆိုရင်အခုကျွန်တော်ပြန်ထွက်လိုက်မယ်ဒီမှာ login ဝင်ရမယ် login ဝင်ရမယ်ဆိုရင်ကိုယ့်ရဲ့ Gmail တစ်ခုနဲ့ကိုယ်ဝင်ရမှာကျွန်တော်ကအခုဒီ Gmail နဲ့ဝင်တဲ့ဟာကိုကျွန်တော်ကရှင်းလိုက်မယ်ဗျာ။နော်။ Gmail တစ်ခုနဲ့ဝင်ပြီးသွားပြီဆိုရင်တော့ဒီမှာ Open App ဆိုတာဝင်လိုက်ဗျာ။ဒီဟာလေးလေ။ Okay ။ပြီးသွားပြီဆိုရင်အောက်လေးနည်းနည်းလေးဆွဲချလိုက်။ဒီမှာ Debugger ဟာလေး။ဒါလေးကိုနှိပ်ပြလိုက်။ပြီးရင်ဒီမှာတူလား။အခုကျွန်တော်ပြမယ်နော်။ဒီမြန်မာတော့အရာလေးကိုနှိပ်ပြလိုက်။ဒီမှာ Smooth ဒါကတော့အခုနကျွန်တော်ပြောတဲ့အရာ။ Smooth ရဲ့ဒီမှာ HD လို့ HDR လို့နောက်ပြီးတော့ Ultra HD လို့ဒါလေးပြောင်းတဲ့အရာဒါခဏထားလိုက်ပြီးပြမယ်เนาะဒီအောက်မှာကျွန်တော်မှာအခုရှိတာက 16 fps ပဲရှိတယ်เนาะဒါကိုကျွန်တော်က 90 fps ကျွန်တော်ပြောင်းလိုက်မယ်ကျွန်တော်ပြန်ဝင်ပြမယ်ဒီမှာတွေ့လာပြ 90 fps okay ပြီးတော့ပြီဆိုလို့ရှိရင်အခုဒီမှာကျွန်တော်အခုဘန်းနဲ့ထွက်ပြီးတော့ဒီရကိုကျွန်တော်လော့ခတ်ထားရမယ်เนาะလော့ခတ်ပြီးတော့ပြီဆိုရင်ဒီအောက်မှာမြားထိုးတဲ့အရာလေးကိုနှိပ်ပြီးတော့ဒါလေးကိုနှိပ်ပြလိုက် okay တူအတူအတူဒီ PUBG တော့တန်းဝင်တော့မှာဗျာ PUBG တဲ့ရောက်ပြီဆိုရင်အခုကျွန်တော်ပြမယ်ကျွန်တော်မှာအခုက 90 fps မရှိဘူးเนาะအခုဒီမှာစက်တင်တော့ကျွန်တော်ဝင်ပြမယ် graphic ကိုကျွန်တော်ပြင်ပြမယ်ဒီမှာကျွန်တော်မှာ 90 fps ပေါ်လာပြီတွေ့လားဗျစမ်းသုံးကြည့်ပါเนาะအရင်ကလမ်းပါလေဗျာဖုန်းလည်းပေါ့တယ်လို့စိတ်ထဲမှာခံစားရတယ်တကယ်လို့ကို့ဖုန်းကဒီ 16 fps တောင်မတက်နိုင်ဘူးဆိုလို့ရှိရင်တော့ 90 fps ဆိုတကားတန်းပြီးတော့မလုံနဲ့ 16 fps ပဲကိုပြောင်းလိုက်เนาะစမ်းကြည့်ပါဗျာအခုကျွန်တော်နောက်တစ်ခုပြင်ပြမယ်ဒီမှာကျင်းတော့ကျွန်တော်မှာ Ultra HD ကိုကျွန်တော်နှိပ်တယ်လောကနှိပ်လို့မရဘူးမရဘူးဗျာမရဘူးဆိုရင်အခုနကျွန်တော်ဒီလော့ခ်ထားတဲ့အရာလေးကိုကျွန်တော်ပြန်ဝင်လိုက်မယ်ဒီမှာအခုနဒီ Ultra HD ကိုကျွန်တော်ပြန်ပြောင်းလိုက်မယ် Okay အခုဒီနေရာလေးမှာပေါ့ပြီးပြီဆိုရင်တော့ကျွန်တော်မှာအခုရှိတာ Smooth ပဲအဲ့ဒီ Smooth ကို Ultra HD ကျွန်တော်ပြောင်းလိုက်မယ်ပြောင်းပြီးသွားပြီနော်အခုကျွန်တော်ပြောင်းပြီးသွားပြီဆိုရင်အရေးကြီးတဲ့တစ်ခုလောက်ရမယ်ဗျာဒီမှာကြည့်ဒါကိုမဝင်ခင်အရင်မှာ PUBG ကိုဖျက်လိုက်ဖြတ်ပြီးတော့မှဒီမှာဒါလေးကိုပြန်ဝင်လိုက်အဲ့ဒါတော်လို့အရေးကြီးတယ်နော်ဒါကြောင့်ကျွန်တော်အဆုံးနဲ့ကျွန်တော်ကြည့်ခိုင်းတာပါ Okay ပြီးသွားပြီဆိုရင်တော့အခု PUBG ထဲရောက်သွားပြီဆိုရင်အခုနကျွန်တော်ဒီ Ultra HD ကိုကျွန်တော်မရဘူးနော်အခုကျွန်တော်ပြန်ပြမယ်ဒီမှာစမြင်နေရတွေ့လာပြပုံစံပြောင်းသွားပြီနော်ဒီမှာတွေ့လာ Ultra HD ရပြီကိုယ့်ရဲ့လူပုံစံကလည်းအောက်မှာကာလာလေးပါလေအရေးကြီးပါလေပေါ်လာပြီဗျာလမ်းနဲ့ဒီထဲကိုကျွန်တော်လည်းလက်ပေါ်ရကြတယ်ဒါလည်းတချို့တော်တော်များလည်းသိကြမှာပါကျွန်တော်ကမသိတဲ့ဒီကိုပြန်ပြီးတော့မျှော်ပေးတာပါကျွန်တော်တုံးတာကတော့ဖုန်းပေါ်တယ်လို့ခံစားရတယ်ဗျအရင်နဲ့ဆိုင်ရင်တော့လေးကိုကွာသွားတယ်ဒီမှာတွေ့လာဗျကျွန်တော်ရဲ့အောက်မှာလူရုပ်လေး Okay နောက်တစ်ခုကျွန်တော်ပြန်ပြမယ်နောက်တစ်ခုကျတော့ကိုဒီနေချဲဒီပါလေးကိုထည့်ခိုင်းကြလို့ရှိရင်ဗျအတန်ကတိတ်အဆင်ပြေဘူးဆိုရင်အဲ့ဒီအတန်ကိုလည်းပြောင်းလို့ရတယ်ဗျအခုကျွန်တော်ပြမယ်နော်ဒါကတော့ကျွန်တော်ရဲ့ဒီမှာလူပုံစံတွေကအရေးလေးနဲ့ဒီထဲအခုကျွန်တော်ပြန်ဝင်ပြလိုက်မယ်ပြီးတော့ပြီဆိုရင်သူကတော့ဒီမှာဒီအောက်ကဒီနေရာလေးမှာ ordinary ကျွန်တော်ပြန်ထွက်ရမယ်ပြီးတော့ပြီဆိုရင်ဒီဘက် channel လေးဒါလေးဝင်လိုက် okay ဒီမှာတွေ့လာပြဒါကတော့ကိုယ့်ရဲ့ဒီနှံချက်အတန်နဲ့ပုံမူတည်တာပေါ့
နော်ကျန်တာကတော့ကိုကိုစမ်းကြည့်ပါနော်လိုက်ပြီးတော့တအားကြီးတော့မကလေးလိုက်နဲ့ပေါ့မှားသွားမှာဆိုလို့ဟုတ်ပြီလားငကိုအတိုင်းပြန်လုံးချင်နေရတယ်နော်အခုဒီမှာကျွန်တော်က 90 fps ကို 60 fps ကျွန်တော်ပြောင်းလိုက်မယ်ပြီးတော့ပြီဆိုလို့ရှိရင်အခုဒီမှာဒီဘက်ချာနေပြီးတော့အခုနစပွန်းနော်စမှုကိုကျွန်တော်ပြန်ပြောင်းလိုက်မယ်သူ့ရဲ့အောက်မှာဒီ 90 fps ကို 60 fps ကျွန်တော်ပြန်ပြောင်းလိုက်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့အခုနအတိုင်းကိုကျွန်တော်ပြန်ရောက်တော့မယ်โอเคမနေ့ကအရင်မှ PUBG အရင်ဖြတ်လိုက်ဖြတ်ပြီးတော့ပြီမှဒီအောက်ကမြားထိုးပြတဲ့နေရာလေးကိုနှိပ်ပြီးတော့ဒါလေးကိုနှိပ်ပေးလိုက်ဒါဆိုရင်တော့သူ့ PUBG တော့ပြန်ရောက်တော့မယ် PUBG တော့ရောက်ပြီဆိုရင်လည်းပုံမှန်အတိုင်းပြန်ဖြစ်သွားမယ်တကယ်လို့ကိုကအဲ့လိုမျိုးကိုမလုပ်တတ်ဘူးကျွန်တော်အခုလောက်တော့ကျွန်တော်ပြပြတာပါနော်ကိုကအစပိုင်းလေးပဲကိုကကြည့်ပြီးတော့ဗျာဒါယူငါဘလို့ပြန်ဖြတ်ရမလဲငါပြန်ဖြတ်လဲမတတ်တော့ဘူးအဲ့ဒီခါမှာကိုရဲ့ဒီ software ကိုဖြတ်လိုက်ပြီးဆိုရင်လဲဒီ 90 fps ကမပြောက်တော့ဘူးဗျာကိုလောက်ထားတဲ့အရာကတော်တော်အော်တိုရှိနေမယ်ဒါကြောင့်ကိုအကလုံးကိုအရင်တိုင်းကိုပြန်ပြင်ရတာနော်ပြန်ပြင်ပြမြတ်ကိုရတာပါအစုံနဲ့ကြည့်ပြီးတော့လဲအားလုံးကိုကျွန်တော်ဒီကနေ့ပဲကျူးတင်ပါတယ်နေ့လည်း2နာရီကြာရင်ဟာသာပုံပြင်ဒီမှာပြန်လဲတွေ့ကြတာပေါ့ဗျာโอเค see you နော်